ลูกค้าเนี่ยไปဖြစ်နေတယ်တဲ့အဲ့လူကောင်းတွေကပဲဖြစ်နေတယ်တဲ့ဘာလုပ်တာလဲတဲ့ဘာလုပ်တင်နေဆိုတော့သိရတဲ့အတိုင်းနဲ့မလုပ်ဖဲနဲ့မမြင်ကြအောင်စောင်းနေတယ်မသိကြအောင်စောင်းနေတယ်နှုတ်ဆက်နေတယ်